မခန်လေးစမကြီးမိတင်ရနိုင်စမကြီးအနှဝါစီနိုင်ချစ်ချင်းငယ်လေးချစ်အင်းငယ်လေးနဲ့ဒီပြင်စမကြီးတော်ရှိခင်နားစင်မစီဖို့အထူးတောင်းဆိုပေးလိုက်တဲ့စမကြီးလည်းဆောင်းမွေရန်ဒီမနန်းတူကခင်မရတဲ့လင်းလေးမှဘာသာသူများအားလုံးနားစင်မစီဖို့တောင်းဆိုပေးထားတဲ့စမကြီးလည်းဆောင်းမင်းအမျိုးသားဆိုင်ကမှစိုးမင်းအောင်ကမမမာလားကိုတင်လေးမနယ်လီခိုင်ဆန္ဒသေးကြီးနဲ့အတတိမာတို့အတွေ့တောင်းဆိုပေးလိုက်တဲ့ဓမ္မတိလက်ဆောင်စကိုင်းတိုင်းဒေသကြီးအရာတော်မှအင်ဂျင်ဝေကစက်တင်ဘာမွေးနေ့ရှင်များဖြစ်ကြတဲ့တောင်တကောင်မကိုကြီးစီရလေမမရွှေလေးတီလားစက်တင်ဘာကိုကြီးသိန်းထူအိုးကျောင်းဝန်းမြို့နယ်မှာမမဝဲဝဲမောင်နေစက်တင်ဘာမွေးနေ့ရှင်တက်တက်ရှင်များအားလုံးပါဆင်ဖို့တောင်းဆိုပေးထားတဲ့ဓမ္မတိလက်ဆောင်မီလာစမိုင်းရေဦးကကလေးမျိုးမှာဥညံပေါင်းမိသားစုဥဝေးမောင်မိသားစု